ဒီနေ့ unboxing လုပ်မှာကတော့တော်တော်များများစောင့်နေကြတဲ့ဖုန်းတစ်လုံးကျွန်တော်ကိုယ်တိုင်လည်းစောင့်နေတဲ့ဖုန်းတစ်လုံးပေါ့နော် Xiaomi ရဲ့ Xiaomi 13ကို unboxing လုပ်မှာပါဆိုတော့ Xiaomi 13ကဒီနှစ်မှာအဓိက improvement အနေနဲ့ကျွန်တော် display ဘက်နေမှာပိုကောင်းလာမယ်နောက်ပြီးတော့ဒီ performance ဘက်မှာလည်းကျွန်တော် latest and greatest ဖြစ်တဲ့ Snapdragon 8 Gen 2ကိုသုံးလာမယ်ဆိုတော့design ဘက်မှာလည်းသူအပြောင်းလဲလေးတွေလုပ်ထားရဆိုတော့ကျွန်တော် unboxing လေးလုပ်ကြည့်ပါမယ်ဆိုတော့ကျွန်တော်ဒီနေ့ Xiaomi 13 review နဲ့ကူညီပေးထားတာတော့ ACD Mobile and Computer Center ကူညီပေးထားပါကျွန်တော်ဖုန်းတွေတယ်မဟုတ်ဘူးကွန်ပျူတာတွေရောတက်နဲ့ပတ်သက်တဲ့ accessories တွေပစ္စည်းအစုံကိုကျွန်တော်တို့ ACD Mobile Computer Center မှာစိတ်ကြိုက်ရွေးချယ်ဝယ်ယူလို့ရပါတယ်ကျွန်တော် ACD Mobile and Computer Center ရဲ့ page ကိုလည်း caption မှာ tag တွဲပေးထားတဲ့အတွက်ဒီကောင်းရဲ့ဈေးနှုန်းအတိအကျဘာညာအကုန်လုံးသိချင်တယ်ဆိုရင်အဲ့ page မှာတွားရောက်နေနေစုံစမ်းလို့ရပါတယ်ဆိုတော့ကျွန်တော် unboxing လေးစလိုက်အောင်ဖုန်းအကြောင်းပြောရင်ကြာမှာဆိုလို့ကျွန်တော် unboxing တော်တော်လေးလုပ်လိုက်မယ် okay အဲ့တော့စပြီးတော့ဖောက်ကြည့်ဒါပေါ့မလေးဒီဒါလည်းကြောက်อ่ะ okay ဆိုတော့ဘာရောင်လဲကျွန်တော်မသိဘူးပေါ့နော်မသိဘူးဆိုတော့တရုတ်စာရေးထားတာ哦 okay အဲ့တော့ဒီမှာ Xiaomi ကို engineer ဝတ်လိုက်ကားတဲ့လိုက်ကားနဲ့ပေါင်းပြီးတော့ကျွန်တော်စပြီးတော့ဆန်းလို့ Xiaomi 12S တော်တော်ကောင်းလာတယ်ပေါ့နော်ကင်မရာပိုင်းအဲ့တော့ Xiaomi 13ကလည်းကောင်းမှအသေးချပဲဆိုတော့ဖုန်းလေးကတော့မြင်ရပြီဖုန်းလေးကိုနောက်မှကြည့်မယ်ကျွန်တော်တို့ဒီကောင်းရဲ့ဖုန်းထဲမှာဘူးထဲမှာဘာလဲအရင်ကြည့်မယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော် cover လေး silicone cover လေးတစ်ခုပါမယ် silicone cover အကြည်လေးပေါ့နော်ဆိုတော့ silicone cover size အရာဆိုရင်တော့ဒီကောင်းရဲ့ 6.36 inch size ကလေးကအကိုင်းလို့တော်တော်လေးကောင်းမှအရွယ်စားမှရှိရပေါ့နော်ဆိုတော့ဖုန်းကထွက်လာပြီဆိုတော့ကျွန်တော်ဖုန်းအရင်ဆုံးကျွန်တော်ကြောလိုက်ပါမယ်အိုးတော်တော်လှတာပဲဆိုဒီကောင်းရဲ့နောက်ကျောဘက်ကဒီတက်ချားလေးကျွန်တော်ဇန်ဖုန်း9ကိုတွားပြီးတော့တတိယရပါတော့ဒါပေမဲ့အဲ့ကောင်နဲ့တူလားဆိုတော့ဟိုကောင်ကရှမ်ဝိုင်းဘက်ကိုတွားတယ်ဒီကောင်က leather ဟိုမှနည်းလေးတက်ချားပြင်းပြင်းလေးနဲ့ဘက်ကိုပို့တွားတယ်ပေါ့နော်ဆိုတော့ဒီ lighting နေနဲ့ဒီအရောင်နေနဲ့အရန်တမလားတော့မသိဘူးဒါပေမဲ့မျိုးလုံးနဲ့မြင်ရတဲ့အကြောင်းကတော့တော်တော်လှရဲနောက်ပြီးဒီ baby frame တွေကဒီ flat edge design ကိုလုပ်ထားရပါတော့ boxy ဖြစ်တယ်ဒါပေမဲ့ဖုန်းကလက်ထက်မှာကင်လို့100ကောင်းကောင်းကြီးကင်လို့ပြုလို့ကောင်းတဲ့အနေထားမှာရှိတယ်ဆိုတော့ design ပိုင်းတွေကျွန်တော်နောက်ပြီးမှဆက်ပြောမှာပေါ့နော်ဒီမှာ 67W adapter ပါလာတယ် type A to type C adapter ပါလာတယ်ဆိုတော့ဒီကောင်းရဲ့ဒီဟိုနည်းလေးကတော့ဒီလောက်ပဲပေါ့နော်ဖုန်းဘူးထဲမှာပါလာတွေကတော့နည်းလေဒီထက်လည်းဘာမှဘူပါစရာမရှိอ่ะအဲ့တော့ကျွန်တော် cover လေးအရင်တက်ကြည့်မယ်ပေါ့နော်ဆို cover တက်ကြည့်တိုက်တဲ့အခါကျတော့ဖုန်းကကျွန်တော်ထင်ထားတာထက်ပိုပြီးတော့ပေါ့ပပလေးဖြစ်နေတယ်လက်ထက်မှာကိုင်းရတဲ့ hand feeling ကတော်မိုက်တယ်ဗျမိုက်တယ်ဗျဆိုကျွန်တော် personally ကြိုက်တဲ့ site ဖြစ်နေတာဟုတ်ဒီ site တွေက okay အဲ့တော့ကျွန်တော်တို့ဒီကောင်းရဲ့ power လေးကိုတစ်ချက်ဖွင့်ကြည့်မယ် okay တက်လာပါပြီ Xiaomi ဖုန်းတွေကနည်းနည်းအဲ့တစ်ခွက်တော့စိတ်ပူရတယ် power တက်မတက်ပေါ့နော်နှစ်ခါလောက်ကြုံမှုတယ် power မတက်တာဒီ toucher ကတော်မိုက်တယ်အပီလဲခံနိုင်လောက်တဲ့ level တစ်ခုမှရှိလိမ့်မယ်လို့ထင်တယ်ကင်မရာ housing ပေါ့နော်ကင်မရာ bam ကတော့အရင်မထွက်ဘူးနည်းနည်းလေးတော့ထွက်တယ်ဒီမှာကင်မရာ3လုံးပါလာမယ်ကျွန်တော်50 megapixel sensor တစ်လုံးပါလာမယ်နောက်ပြီးတော့ ultra wide တစ်လုံးပါလာမယ်နောက်ပြီးတော့ကျွန်တော်အရင်စမ်းကျင်နေတဲ့ damage ကိုဘာကြောင့်စမ်းကျင်လာလဲဆိုတော့ aperture f2 ထိရတယ်ဆိုတော့အဲ့ tele sensor တွေကကျွန်တော်စမ်းကျင်နေတဲ့ကင်မရာလေးပေါ့နော်ဆိုတော့ MI 14နဲ့ off the box လာမယ် English ပြောင်းလိုက်ပြီးဒီမှာကျွန်တော် network ဘာညာ skip လုပ်လိုက်မယ်ပေါ့နော်ဖုန်းကိုအရင်ဆုံးစမ်းကျင်တဲ့အတွက်နောက်ကျောဘက်ကဒီ speaker လေးက speaker gray လေးကလည်းဒီအောက်ဘက်ကပေါ့နော်နောက်ကျောဘက်တောင်ဖြစ်တယ်ဒီအောက်ဘက်က speaker gray လေးကလည်းတော်တော်လှတယ်ဒီမှာ type C SIM slot ပေါက်ပါမယ် okay ဒီဘက်မှာအပေါ်မှာတော့ဒီအပေါက်၄ပေါက်ပေါ့နော်နည်းနည်းလေး strange ဖြစ်တယ်ဗျမျိုးလုံးနဲ့ကြည့်ရင်တမျိုးတော့ဖြစ်တယ်ဒီအပေါက်တွေကဘာတွေလဲပေါ့နော်ဆိုတော့အဲ့လေးတစ်ခွက်တော့ရှိမယ်ကျွန်တော်ထင်တော့ဒီအလဲနှစ်ခုက speaker gray တွေဘာတွေဖြစ်လိမ့်မယ်ဒီဘက်က microphone ပေါက်ဖြစ်လိမ့်မယ်infrared sensor တခုပါလိမ့်မယ်ပေါ့နော်ဒါ infrared sensor ဖြစ်လိမ့်မယ် okay အဲ့တော့ကျွန်တော်ပြီးမှဆက်ပြီးတော့ကြည့်တာပေါ့အခုတော့ကျွန်တော်ဒီ fingerprint လေးတစ်ချက်မြန်စမ်းကြည့်လိုက်ပါပေါ့နော် design ကတော်တော်ကိုမိုက်သွားတယ်လို့ပြောလို့ရတယ်နောက်ပြီးတော့အဓိကသိတာဒီ bezel ပဲပေါ့နော်ဆိုတော့ဒီကောင်းရဲ့ bezel ကလောလောဆယ်မှာအပါဆုံးအောင်ဖြစ်လိမ့်မယ်လို့ထင်တယ် fingerprint ကျွန်တော် setup လုပ်နေပါပြီဒီမှာပြီးသွားပါပြီအဲ့တော့ဒါကြီးရှောင်းအီကိုကြော်ပါမယ်ဒါကြောင့်ထားပါကျွန်တော်ပြီးမှပဲ setting ထဲမှာတစ်ခုချင်းစီပြန်လိုက်မယ်ပေါ့နော် okay ဒီမှာ full screen capture skip လုပ်လိုက်မှာဗျာဒါပြီဝါ
ဖုန်းကတော်တော်လှတယ်လို့အထဲကဒီ MIUI 14ရဲ့ဒီပထမဆုံး first look ကတော်တော်လေး clean look ဖြစ်တယ်ဗျာကြည့်ရတာလေMIUI 14မှာ Xiaomi တကယ်ပဲကောင်းလာမလားတော့မပြောတတ်သေးဘူးเนาะ Okay ဒီမှာ airplane move brightness ဘာညာအကုန်လုံးဒီစာတွေကအစားပေါ့เนาะဒီမှာ screenshot မှာတော့ T လေးကအောက်ရောက်နေသေးတယ်အဲ့ဒီချက်တော့ပေါ့เนาะဘာလဲမဟုတ်သတိထားမိရလေးပြရပါဆိုတော့ကျွန်တော် setting တွေကိုသွားမယ်ကျွန်တော် display မှာ depth move ကိုအရင် online ဒါမှကျွန်တော်ဒီ anti flicker ကို on ထားလိုက်မယ်ပေါ့เนาะ Okay အဲ့တော့ဆက်ပြီးပြောစရာက display ဒီကောင်ရဲ့ display က ATPO display မဟုတ်ဘူး ATPO 2.0 မဟုတ်ဘူးเนาะ ATPO 2.0 မဟုတ်တဲ့အတွက်ကျွန်တော်ဘယ်နေရာမှာလက်လို့ဆုံးရှုံးလိုက်ရရှိတယ်ဆိုတော့ကျွန်တော် refresh ကို0 to 1.8 Hz ကို auto adjust လုပ်ပေးနေမှာတော့မဟုတ်ဘူးအဲ့တစ်ခွက်လေးကတော့နည်းနည်းလေးစိတ်ပူစရာရှိရပေါ့เนาะဘာလို့လဲဆိုတော့ဒီကောင်ရဲ့ battery က 4500 mAh ပဲပါမလားအဲ့တော့မှကျွန်တော်67 watt နဲ့အားဆုံးလို့ရမှာပေါ့เนาะဆိုတော့4500 mAh နဲ့ဒီ refresh ကို adjustment လုပ်ပေးရတဲ့အခု agent တို့ရဲ့ performance စားမှာပါညာလည်းရှိသေးတယ်ဆိုတော့အဲ့တို့ကတော့နည်းနည်းလေးစိတ်ပူစရာရှိမယ် Okay အဲ့တော့ကျွန်တော်ဒီမှာ refresh ကိုသူက default တော့ပေးထားတယ်ဒီမှာ default ဆိုရင်တော့ဒါ based on ကျွန်တော် balance and performance with power consumption ပေါ့နော်ဒီဟာလေးနဲ့တော့သူပြန်ကာပေးထားတယ် custom ထားမယ်ဆိုရင်ကျွန်တော်60Hz 120Hz တိုက်တာထားလို့ရမယ်ဆိုတော့ကျွန်တော်ကတော့ default ပဲထားမယ်ဒီနေရာမှာကျွန်တော်ဘာထည့်ပြီးပြောချင်တာလဲဆိုတော့ haptic တော်တော်လေးကောင်းတယ်ပေါ့နော် Xiaomi ရဲ့ haptic ကိုတခြားလေးကဲလုပ်လာတဲ့တစ်ချက်ကတော်တော်ကြီးကို mic တဲ့ level တခုရောက်လာပြီပေါ့နော်ဆိုတော့ဒီကောင်လေးကတော်တော်လှတယ်ဗျမထင်ရဘူးနော်ကျွန်တော်ပုံနေကြည့်တုန်းကအဲ့လောက်ထိတိတ်ပြီးတော့လှမယ်မထင်ဘူးဒီ leather version လေးကတော့မိုက်လောက်မယ်လို့ထင်တယ်ဒါပေမဲ့အဲ့လောက်ကြီးကျွန်တော်မမျှော်လင့်ထားဘူးပေါ့နော် Xiaomi ရဲ့ design ကိုကျွန်တော်နည်းနည်းလေးအထင်သေးရလဲပါတယ်အထင်သေးရလဲပါတယ်ဆိုတော့အရှိရဟာတွေမှာသူကဖုန်းတွေထွက်တာအရင်များတော့ design တွေကထက်တယ်ဗျအဲ့ထက်တဲ့ဟာလေးကိုကျွန်တော်တိတ်မကြိုက်တာလေးလည်းပါတယ်ဒါပေမဲ့ဒီကောင်ရဲ့ design ကတော့လုံးဝတိတိတတ်တာကွဲထွက်သွားတယ်ပေါ့နော်ဒီ flat edge design ကတော့ကျွန်တော်အခုနောက်ပိုင်းဖုန်းတွေအကုန်လုံးသုံးနေရဖြစ်တဲ့အတွက်ဘာမှသိပြောကြမရှိဘူးနောက်ပြီးဒီ flat edge design မှာပါသူလက်ရမထင်အောင်လုပ်ထားရပေါ့နော်လောလောဆယ်တော့မထင်သေးဘူးစမ်းသုံးကြီးရဲ့အခါမှာတော့ထင်လားမထင်လားတော့မသိဘူးအဲ့ဒါတော့ review မှာပဲကျွန်တော်သိရလိမ့်မယ်ဆိုတော့ fingerprint unlock လုပ်ကြည့်ပါမယ် site လေးကမိုက်တယ်ဗျာဒီကောင်ရဲ့ site လေးကလေလက်ထက်မှာ Xiaomi ဖုန်းတစ်လုံးကိုကင်ထားရဲဆိုရဲခံစားချက်နဲ့တော်တော်ကြီးကိုကွဲထွက်သွားတဲ့ design approach ကိုသူသွားထားတယ်အဲ့ဒါကိုကျွန်တော်ချီးကျူးလို့တော့မရဘူးเนาะချီးကျူးရမှာဒါကောင်းတာလုပ်လာရဲဆိုနေ Okay ကင်မရာလေးစမ်းကြည့်ရအောင်ဆိုတော့ကင်မရာမှာကျွန်တော်ဒီ fresh and vibrant ပေါ့เนาะဒါ Leica look ရှိမယ် neutral and realistic ကျွန်တော် Leica look ကိုပို့ကြတဲ့အတွက် Leica look ကိုအရင်သုံးလိုက်မယ်ပေါ့เนาะဆိုတော့ဒီနေရာမှာကျွန်တော်ဒီ setting တွေက watermark ကိုတစ်ချက်တော့ထည့်ခြင်းနဲ့ Leica watermark လေးထည့်မယ်ပေါ့နော် coordinate and time တိုင်းတော့မထည့်ချင်ဘူး Okay ရပြီဆိုတော့စမ်းကြည့်ရတာပေါ့ဒီမှာဘာအရင်ဆုံးသတိထားမိလဲဆိုတော့ဒီနည်းနည်းလေးကာလာတော့ဖြော့တယ်လို့ပဲဗျကာလာ Leica look ဆိုရင်ကျွန်တော်ဒီထက်ပိုပြီးတော့ပြင်းမယ်ထင်တာပေါ့နော်ဆိုဒါပေမဲ့ရန်ဟိုသုံးသက်တာမလုပ်ချင်သေးဘူးဘာလို့လဲဆိုတော့အခုမှတပုံရိုက်ပြီးလဲပြောလို့လဲဘာမှကောင်းမှာမဟုတ်ဘူးပေါ့နော်ဖြော့ရဆိုတော့ဒီ lighting ကြောင့်လည်းဖြစ်နေမယ်ဒီ lighting ကကျွန်တော်နည်းနည်းကတ်ထားအကြောင်းလည်းပါလိုက်မယ် Okay ဒီသေးစီပါညာတော့မိုက်တယ်နောက်ပြီးဒီမှာ tele က 2h နဲ့ပါမယ် 3.2h ပဲပါမယ်ဆိုတော့ဒီ 2h 2.2h မှာကာလာကတော်တော်ကြီးကိုဆိုတက်လာတယ်ဆက်ကြည့်ကြည့်ရအောင်ဒီရအနေနဲ့ဒီမှာပေါ့နော်မြင်ရတဲ့အနေနဲ့ဒီမှာဒီရအနေနဲ့ကနည်းနည်းလေးကွာတယ်လို့ပဲဆိုတော့ tele ကတော်တော်ကြီးကိုမိုက်နေရတာတော့မသိဘူးပေါ့နော် Okay ဒီမှာလည်း normal ထားတာပဲရပြီဆိုတော့ကင်မရာပိုင်းကတော့ဒီကောင်နဲ့ပတ်သက်ပြီးတော့အများကြီးဆန်းရမှာပေါ့နော်နောက်ပြီးတော့ဒီ Pro မှာဆိုရင်ခုန Tele ကိုသူဘယ်လောက်နဲ့ယူလိုက်လဲမသိဘူး Tele 3.2 ကိုAperture f 23 mm နဲ့ရိုက်လိုက်တာဟုတ်ဆိုတော့2နဲ့ဆိုရင်ရော Okay 23 mm ပဲပြတယ်ပေါ့နော်ဒီမှာ f1.8 ဒါပေမဲ့ကျွန်တော် zoom ဆွဲထားတာပေါ့နော်ဒီမှာအဲ့တော့ကျွန်တော်ဒီ 10x နဲ့တစ်ချက်ဆို10x ရကျန်းလိုက်တယ်ဒါပေမဲ့ဒီမှာ
23mm ပဲပြတယ်ပေါ့နော်ဆိုတော့ဒီကလေးကနည်းနည်းကျွန်တော်အထင်ပြောတာကျွန်တော်မှန်တော့မသိချဘူးဒါကြိုပြီးပြောထားပါပေါ့နော်ဟိုအမှန်ကယ်ဆိုကျွန်တော်ဆွဲတာ 10x ဖြစ်နေပြီ 10x ဆိုရင်ဒါ 23mm မဟုတ်ဘူး okay အဲ့တော့ကျွန်တော် 1x နဲ့ရိုက်တဲ့အခါမှာဘယ်လောက် mm ပြလဲ 1x နဲ့ရိုက်တဲ့အခါမှာလည်းဒီမှာပေါ့နော် 23mm f1.8 ပဲပြတယ် okay ultra wide နဲ့ထည့်ရိုက်မယ်ဗျာ15mm ဆိုပြီးတော့ပြတာပေါ့နော်ဆိုတော့ဒီ ultra wide နဲ့ကြတော့သူမှန်တယ်အဘာချာဘာညာပြတာမှန်တယ်ဒီ tele နဲ့မှာဘာကြောင့် 23mm ပဲပြနေရလဲတော့သူက 1x မှာဆိုလဲဒါ 23mm ပဲပေါ့နော်ဇွန်းဆွဲရလဲ 23mm ပဲဆိုတော့ဒီ tele ကိုသူဘယ်လောက်မှသုံးလဲမသိဘူးနော် tele ပါတော့သိချပါ 30x ရ 30x အော် 30h မှာသူ 75mm နဲ့ရိုက်တာဆိုတော့ 30h ကသူဆွဲလို့ရတဲ့ zoom range ကအကျယ်ဆုံးပေါ့နော်ဆိုတော့ 30h မှာသူနည်းကိုတုံးချလိုက်တာပဲဆိုတော့ tele lens ကိုတုံးတာပဲဆိုတော့ဒါကကျွန်တော်တို့ဒီ studio မှာဆန်းလို့တိတ်မကောင်းအောက်တိုးမှာဆန်းပြီးတော့ရိုက်ပြီးတော့ဒီကောင်က 30h ကဘယ်လောက်မိုက်လဲဆိုတာကိုသိရမှာဒါပေမဲ့ဒီကောင်ရဲ့ 10.2h 10h တီပေါ့နော်ဒီမှာ 10h 10h ကတော်တော်ဒီမှာဗျာတော်လေးကိုကောင်းပါလေဆိုတော့ဒါဒီတစ်ချက်ကတော့လုံးဝတော်တော်မိုက်တဲ့အထက်မှာထည့်ရမှာပေါ့နော်โอเคအဲ့တော့ဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးတော့တခြားပိုင်းတွေမှာဆိုရင်ဒါဘာမှအများကြီးပြောစရာမရှိဘူး Snapdragon 8 Gen 2 performance ကောင်းမယ်ဟော basic Google service ရမရပါတော့ဒါရမှာပါ flagship ဖြစ်နေပြီ basic Google service ပါပါတယ်ဒီမှာ online ပါပြီအဲ့ဆိုအဆင်ပြေပါတယ်အဲ့ဒါလဲဆိုတော့ Xiaomi 13လေးရဲ့ unboxing လေးကတော့ဒီလောက်ပဲဗျကြိုက်တယ်ကျွန်တော်ကတော့ဒီ first look မှာ setup လုပ်တာရဲ့ဘာတွေမှာလည်းတိတ်မပူဘူး 8 Gen 2ဖြစ်နေအောင်ပါပေါ့နော်နောက်ပြီးဒီ camera ဘိုင်းကတော့ကျွန်တော်အထင်ပြောရင်ကျွန်တော်နည်းနည်းလေးဒီတက်ပို့ပြီးအချိန်ယူပြီးစမ်းဖို့လိုပါဦးမယ်ကျန်တဲ့ audio က harmonic ကတော့ no more JBA okay ဆိုတော့ထုံးစံတိုင်းပဲကျွန်တော် random လေးပဲတုံးလေးပဲတစ်ချက်စမ်းကြည့်ရပါတော့ကျေးဘေးစီလည်းမနေဘူးဗျโอเคဆိုတော့ကျွန်တော် unboxing လေးအောင်ဒီလောက်ပါပဲအသေးစိတ် review ကိုတော့ကျွန်တော်မကြခင်လာပါမယ်ဆိုတော့ဟိုနေ့ကဒါပြီးရင်ကျွန်တော်နောက်ထပ်လာမယ့် unboxing လေးတစ်ခုလည်းရှိပါတယ်ဆိုတော့ unboxing လေးကလည်းကျွန်တော် unboxing လုပ်ဖို့သမျှဖုန်းတွေထဲမှာကျွန်တော်တော်တော်ကြီးကို surprise ဖြစ်စေခဲ့တဲ့ဖုန်းတွေလုံးမှာဆိုတော့အဲ့ video လေးကိုကြည့်ဖို့အတွက်လည်းကျွန်တော် page ကိုဒီ CFast လေးပါညာလုပ်ထားပြလို့လည်းရပါတယ်ဒါမှမဟုတ် sorry ကြည့်နေဆိုရင်ကျွန်တော် YouTube channel ကို subscribe လုပ်ပြီးလုပ်ထားပြလို့လည်းရပါတယ်ဗျ